ဘာဆက်ထဲမှာအရန်စိတ်ဝင်စားဖို့ကောင်းတဲ့ character တွေများပါတယ် character တိုင်းကကြက်ပြတ်နဲ့ကြောယူဘာဆက်ကလော်ရီကလည်းအရန်ကိုမှကြီးလွန်တာကြောင့်အခုချိန်ထိဘာဆက် fan တွေပြောမကုန်သေးတဲ့အကြောင်းတွေအရန်ကိုမှများပါတယ်ဖတ်လီလေးလာလေးပုံနှင်းဝင်လေးလို့ပြောရမှာပါဒီနေ့တော့ဇလန်းရဲ့အဓိကဆက်ကောင် Griffith အကြောင်းလေးကိုကျွန်တော်ပြောပြချင်ပါတယ် anime ထဲမှာမပါခဲ့တဲ့အကြောင်းတွေရဲ့အခြားစိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုပြောပြပေးသွားမှာပါof character တွေကအပြင်မှာတကယ်ရှိတယ်။ Vanhoof တစ်ဖွဲ့လုံးကို manga ရေးသူ Kentaro Moriya ကသူ့ရဲ့တကယ်ချင်းတွေရဲ့ဇယိုက်တွေကိုအခြေခံပြီးတော့ရေးဆွဲထားတာပါ။ Vanhoof ရဲ့ cast Griffith Kaskaro ကလွဲပြီးကြံ character အလုံးက Moriya ရဲ့သူ့အပြင်မှာတကယ်ရှိတဲ့တကယ်ချင်းတွေကိုအခြေခံပြီးတော့ရေးဆွဲထားတယ်လို့သိရပါတယ်။ Moriya မှာ main ကလေးတကယ်ချင်းမရှိအောင် Kaskaro ကိုရေးဆွဲခဲ့တဲ့အချိန်မှာခေါင်းစားရပြီးအတော်လေးကိုစဉ်းစားခဲ့ရတယ်လို့လည်းသူဝန်ခံမှုပါတယ်။Gas နဲ့ Griffith ဆက်ကောင်တွေကိုတော့သူနဲ့အရင်းနှီးဆုံးတကယ်ချင်းဖြစ်တဲ့ Koji Mori ကိုအခြေခံပြီးရေးဆွဲထားတယ်လို့သိရပါတယ်။တန်ရောက်စဉ်ရှိကြတဲ့အရင်းနှီးဆုံးတကယ်ချင်းတွေကတယောက်နဲ့တယောက်ကတောက်ကစားဖြစ်အခက်မတင်ဖြစ်ရကနေအရာရာ conflict ဖြစ်သွားတဲ့အကြောင်းကိုအခြေခံရေးဆွဲထားတယ်လို့ပြောပါတယ်။ဒါကြောင့်ပဲ Gas vs Griffith rival က enemy တမိုင်းတစ်ချောင်း dynamic အဖြစ်ဆုံး character အဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။ Photo tight ခင်းကကောင်မလေးကိုအခြေခံပြီးဆွဲထားတဲ့ Griffith character sign ဘာဇက်ဆိုတဲ့မန်ကာမထွက်ခင်1988မှာမူရီယာကဘာဇက်တဲ့ဖိုတိုတိုက်ဆိုတဲ့ရှော့မန်ကာလေးတစ်ခုကိုရေးဆွဲခဲ့ပါတယ်။ဒီမန်ကာကို2006လောက်မှာEnglish version official release လုပ်ခဲ့တာပါ။ဒီမန်ကာတွေက wall painting တွေ character design တွေအတော်များများကိုဘာဇက်မှာပြန်သုံးထားပါတယ်။ Guts ကိုဆိုအဲ့ဒီကအတိုင်းပြန်သုံးထားတာကိုတွေ့ရပါတယ်။ဇလန်းအကြောင်းအထူးချုံပြောရမယ်ဆိုရင်တော့ Freeka ဆိုတဲ့စပင်းဖြောင်းတဲ့ကလေးမလေးကို Guts ကတောက်ခဲ့တဲ့အကြောင်းမှာဖိုတိုတိုက်ထဲမှာပါတဲ့ Freeka ရဲ့ character ပုံစံကဘာဇက်ထဲက Griffith နဲ့အရန်တူတာကိုလည်းတွေ့ရမှာဖြစ်ပါတယ်။ Moriya က Griffith ကိုအဲ့အတိုင်းပြန်ဆွဲခဲ့တာပါ။ဒီဖိုတိုတိုက်ကနန်းကန်လုံးဖြစ်တာမို့ဘာဇက် enemy နဲ့တော့မတက်ဆိုင်ပါဘူးခင်ဗျာ။ Griffith ကိုဖီလီလုံးဖို့အစီအစဉ်ရှိခဲ့ဦး။ဇလန်းအစမှာ Griffith ကိုမြင်ရတဲ့အတိုင်းအရန်သဘောကျမယ်လို့ထင်ပါတယ်။စပင်းဖြူရောင်ဝိယုံအဖြူမြင်းအဖြူနဲ့စကားပြောချူတာပြီးအရန်နှစ်လိုပွဲကောင်းတဲ့ intro နဲ့မိတ်ဆက်ခဲ့ပါတယ်။ဒီလို character ကိုအပြင်ကကျွန်တော်တို့တွေမကပဲအထဲမှာပါတဲ့ဇက်ကောင်တိုင်းကပါချစ်ခင်လေးစားကြတယ်။ဒါပေမဲ့ top fall လုံးအရောက်မှာတော့ Griffith အတွက်အခြား script တွေစဉ်းစားရင်တဖြည်းဖြည်း villain character ဘက်ကိုအရောက်ပို့ခဲ့တာပါ။ Moriya ကတကယ်ကိုတော်လွန်ခဲ့ပါတယ်။အခုဆိုအရန်လာအရန်ချော်တဲ့ character ကအရက်ဆက်ဆုံးမုန်းဖို့အကောင်းဆုံး villain ဖြစ်ကဘာမှာမှတ်တမ်းဝင်ပါပြီ။ဘာလို့ Gas ကိုအရန် attach ဖြစ်သွားတာလဲ။ကျွန်တော်အရှိမပြောခဲ့သလိုပဲ Griffith ရဲ့အတွင်အပြင်ကြောင့်သူက Vanhoof ထဲမှာထင်းကနေရှိပြီးအဖွဲသားတွေက God တယောက်လို့သူ့ကိုအရေးပေးပါတယ်။တကူတကတောင်းခံနေစရာမလိုပဲလေ Vanhoof အဖွဲသားအလုံးကသူ့အပေါ်ဆိုတစ္ဆာပြည့်ရှိကြတယ်။အဲ့ဒီအချိန်မှာ Gas နဲ့ဆုံပြီး Gas ကသူ့ကိုအခြားဆုံခဲ့ဘူးသူတွေနဲ့မတူခဲ့တာမန်အတိုင်းဆက်ဆံတာကိုသူ့အတွက်အရန်စမ်းကြေသွားစီပြီးအထောက်စားဖြစ်တာပါ။ပြောရရင်တော့တစ်ချိန်လုံးတခင်လုံးဆက်ဆံခံလာရတဲ့အချိန်မှာပုံမှန်လိုတာမန်လိုဆက်ဆံခံရတာကသူ့အတွက်ထူးခြားစေပြီးကတ်စကာကိုတော့တတိမထားမိဖြစ်သွားခဲ့တာပါပြောရရင်တော့ bromance ပေါ့မန်ဂါမှာပူဆိုးတဲ့နှိပ်စက်ခံရမှုတွေကိုပြခဲ့ပါတယ်မရက်သမီးတော်လေးကိုမတရားပြုခြင်းလို့အကြေးကြခံနေရခြင်းလူယုံမထွက်အောင်နှိပ်စက်ခံရတာအလုံးကြည့်ကြမှာပါ enemy မှာတော့ကရှာဖြတ်တာရှိသမျှအကြော်တွေဖြတ်တာအခြားနှီးပေါင်းစုံနဲ့နှိပ်စက်တာတွေလုပ်ခဲ့ပါတယ်enemy မှာတန်ကောင်းဆွတ်ထားတော့စကားမပြောနိုင်ပဲစုပ်ပြတ်တက်နေတာတော့ပဲပြပေးမယ်မန်ဂါမှာပြတာကအဲ့ဒီထက်ပိုဆိုးပါတယ်မန်ဂါမှာလည်းအပေါ်ကအတိုင်းနှိပ်စက်တာတွေကိုပြခဲ့ပြီးနှိပ်စက်သူက Griffith ရဲ့လက်အင်ကာကိုဖြတ်ခဲ့တာအယူပေါ်အည်တင်ဖြစ်နေတဲ့ Griffith ခန္ဓာကိုယ်ကစုပ်ပြဲပြီးအယူတွေပါမြင်ရတဲ့အထိဆူရွားတာတွေကိုပါပြခဲ့ပါတယ်ရေးတိုက်ရဲ့အောက်ဆုံးမှာအထီးကျန်စွာနဲ့အမောင်းထဲမှာနေစည်းခဲ့ပါတယ်အဲ့ဒီချိန် Griffith စိတ်ထဲမှာတွေးတောနေတာက Gas အကြောင်းပဲရှိခဲ့ပါတယ်သူအယုံကြည်ရဆုံးမိတ်ဆွေသူ့ကိုထားသွားခဲ့တာGas နဲ့တွေ့ပြီးသူ့အိမ်မက်သူ့ရှီမန်ချက်တွေကိုမိထားနိုင်ခဲ့တာအရှုံးဆိုတဲ့အရာကိုတေအောင်ပုံးနဲ့သူက Gas နဲ့တွေ့မှာအကြီးကျယ်ရှုံးခဲ့တာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာအကုန်နှိပ်စက်ခံရပြီးအသက်ရှူနိုင်ရုံကလွဲလို့ကျန်တာဘာမှမလုပ်နိုင်တဲ့အထိဖြစ်ခဲ့ပါတယ်တကယ်ဆိုဒီအချိန်မှာတာမန်လူတယောက်ဆိုတည်နေပါပြီ Griffith ရဲ့စိတ်သက်ပြင်းပြမှုနဲ့ Belhick ယောက်ကသူမတည်ခဲ့တာပါအတော်ကြီးကိုစိုးရွားလို့နဲ့နှိပ်စက်မှုလို့ကျွန်တော်တို့လက်ခံရမှာပါဒါတွေကတော့ enemy ထဲမှာရော manga ထဲမှာပါတည်တည်ချာချာမပြောပြခဲ့တဲ့အချို့ first လေးတွေပါဗီဒီယိုလေးတွေကိုကြည့်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်လဲပိုစိတ်ဝင်စားစရာကောင်းတဲ့ဘာဇက်အကြောင်းတွေတင်ပြသွားအောင်ပါမို့စောင့်ကြည့်အားပေးပါအောင်ခင်ဗျာ။ပြီးတော့ဘာဇက် enemy ကိုအစအဆုံးခုထွက်ထားတဲ့အထိကြည့်ကျင်နေတဲ့ညီကိုတွေပေါ်လာတဲ့မိတ်ဆွေတွေအားလုံးကြည့်လို့ရအောင်ကျွန်တော် Telegram group လေးတစ်ခုလုပ်ပေးထားပါတယ်။ free လာကြည့်လို့ရပါတယ်။ကျွန်တော် link လေးကိုလည်း d
ီအောက်မှာရေးထားပါမယ်အဲ့ link အတိုင်းလာပြီးတော့ကြည့်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲခင်ဗျာ